ချစ်လျက်နဲ့လမ်းခွဲလိုက်ရတဲ့နိုင်ပါဖရန်တို့ဆုံးတွေ့မင်္ဂလာပါပရိသတ်ကြီးတို့ကျွန်မတို့ရဲ့ဗာမီစေလီကနေပြန်လည်ကကြိုဆိုလိုက်ပါရီဘိုင်ဖရန်ကတော့ထိုင်းနိုင်ငံရဲ့အောင်မြင်ဆုံးမင်းသမီးတွေကတလက်ဖြစ်ပြီးတော့ဥရောပမှာလဲအားပေးတဲ့ပရိသတ်ခိုင်မာရရှိထားသူပါထိုင်းစီးနီးတွဲတွေကနေပြီးတော့အနုပညာလောကတွေကိုစတင်ဝင်ရောက်လာခဲ့သူဖြစ်ပြီးတော့နမဲချင်းရုပ်ရှင်စကားကြီးတွေမှာလဲပါဝင်သရုပ်ဆောင်ဝင်ရထားသူပါ2010မှာသူမပါဝင်သရုပ်ဆောင်ထားခဲ့တဲ့ Crazy Little Thing Called Love ဆိုတဲ့စကားမှာလဲထိုင်းနိုင်ငံရဲ့ထိတ်တဲမင်းသားတလက်ဖြစ်တဲ့မာရီယိုနဲ့အကောင်းဆုံးတွဲဖက်သရုပ်ဆောင်နိုင်ခဲ့ပါရီလပဖြူစင်သောရုပ်ရည်ချစ်ဖို့ကောင်းတဲ့အမှုရာလေးတွေကြောင့်သူမကိုလူတိုင်းကချက်လာကြပြီးတော့အာရှဒေသတွေမှာပရိသတ်အားပေးမှုတွေကလည်းတခဲနဲ့ဖြစ်လို့နေကြတာဖြစ်ပါရင်ဒီလိုနဲ့သူမဟာရုပ်ရှင်စကားကြီးတွေမှာကြာရဆဲရုပ်ကိုအပြည့်ပြင်းသုံးသရုပ်ဆောင်နိုင်ခဲ့သူဖြစ်တဲ့ပြင်အနုပညာပါရမီကလည်းပါရှိသူဖြစ်တာကြောင့်စကားတိုင်းမှာအောင်မြင်မှုများစွာရရှိခဲ့ပါရင်2019ခုနှစ်မှာထွက်ရှိထားတဲ့ Friends ဆုံးစကားတွေမှာလည်းKim ဆိုတဲ့ဇက်ကောင်လေးနဲ့မသိတဲ့သူမရှိတော့အောင်အောင်မြင်ခဲ့တာပါ။အစောပိုင်းအချိန်ကစပြီးတော့ Boy Friend ကထိတ်တဲမင်းသမီးဆိုတဲ့ဂုံပုတ်ကိုရရှိခဲ့ပြီးတော့ပွဲတွေ့များစွာနဲ့ကျူညာရီမှာပါသူမကိုရှင်ကားထက်ခက်စိတ်စိတ်တွေ့လာရတာဖြစ်ပါရီ။အကောင့်တင်းတင်းလေးနဲ့တော်တော်လက်လက်ရှိတဲ့သူမဟာလက်ရှိမှာတော့အသက်32နှစ်ရွယ်ရှိနေပြီဖြစ်ပါရီ။အခြေရေးမှလည်းသူမကထိုင်းနိုင်ငံကမင်းသားတစ်လက်ဖြစ်တဲ့နိုင်နဲ့တွဲခုန်နေတာဖြစ်ပါရီ။နိုင်ကသူမနဲ့အတူတူ Friends ဆုံးဇက်ကားထဲမှာအတူပါဝင်တယောက်ဆောင်ခဲ့ပြီးတော့နမဲကြီးလာခဲ့သူဖြစ်ပါရီ။နောက်ဦးလုံးကအရင်နီးဆုံးတငယ်ကျွန်းတွေကနေတဆင့်အဆင့်တက်ခါချစ်သူတွေဖြစ်ခဲ့ကြတာဖြစ်ပါရီ။သူတို့နှစ်ယောက်လုံးကတွဲနေတဲ့အချိန်ကစပြီးတော့အမြင်နဲ့လိုလိုပျော်ရွှင်စွာတွေ့ကြရသလိုအီတလီဆစ်စလန်ထိသွားရောက်ခါအပျော်ကြီးပျော်နေကြတာဖြစ်ပါရီ။အများကလည်းသူတို့နှစ်ဦးလုံးကလိုက်ဖက်ကြတဲ့ Friends ုံတွေကနေခိုင်မြဲတဲ့ချစ်တွေနဲ့ရှင်လင်တွဲသွားမယ်လို့ထင်ကြပေမဲ့လက်တွေ့မှာအဆင်ပြေခဲ့ပါဘူး။ဘာကြောင့်လဲဆိုတော့အခုနောက်ဆုံးထွက်ရှိတဲ့သတင်းတွေကသူတို့စုံတဲ့နေရာလုံးကလမ်းခွဲလိုက်ပြီးဆိုတဲ့သတင်းတွေတောက်လျှောက်တက်နေလို့လည်းဖြစ်ပါရီ။လန်ခွေရတဲ့အကြောင်းရင်းကလည်းနိုင်ပြီမိမှုနဲ့ဖမ်မီသားစုဝင်နေတဲ့အနေငယ်ပြဿနာဖြစ်ခဲ့ကြတယ်လို့နှိဆက်သူတွေကဖော်ပြထားကြတာဖြစ်ပါတယ်။မိမှုကလက်ရှိမှာနိုင်ဖန်တို့ရဲ့မန်နေဂျာတအုပ်ဖြစ်ပေမယ့်နိုင်ရောင်ဖန်နဲ့တွဲနေတဲ့အချိန်ကစပြီးတော့သူမဘက်ကိုချိန်မပေးတော့တာကြောင့်စိတ်ဆိုးနေရလားဆိုပြီးတော့ပါအများစုကဝေဖန်နေကြတာဖြစ်ပါတယ်။ရီစာဖြစ်အောင်လေသူမကိုယ်တိုင်ကတွန်းပို့ခဲ့တာဖြစ်တယ်လို့နိုင်ကလည်းဗိုင်ဖရန်ကိုအယံကူမှချစ်ပေးနေကြတာဖြစ်ပါတယ်။လူတွေသိမရှိအောင်ဆောက်ရှောက်ဂူးဆိုင်လို့နေတာကြောင့်နောက်ပိုင်းမှာတော့မေမိုဟာဗိုင်ဖရန်တို့အပေါ်မှာပါစိတ်ကွာလာခဲ့တာဖြစ်ပါတယ်။လက်ရှိမှာတော့ကာယကရှင်တွေဘက်ကဖြေရှင်းထားတာမျိုးလုံးဝမရှိသေးတာကြောင့်ဘာမဆိုဖြစ်နိုင်တဲ့အခြေအနေရှိလို့နေခဲ့တာဖြစ်ပါတယ်။အနည်းဆက်ဆုံးသတင်းတွေကတော့သူတို့နေရာလုံးကလမ်းခွဲပြက်ဆဲလိုက်ကြတာဖြစ်နိုင်တယ်လို့အချိန်ယူပြီးတော့အဆင်ပြေနိုင်မပြေနိုင်ကိုသုံးသပ်ခဲ့ကြတာလည်းဖြစ်ပါတယ်။ပရိသတ်များစုကတော့သူတို့အတွင်းဟာလိုက်ဖက်လုံးပြီးတော့ပြည့်ပြည့်စုံတာကြောင့်ဝိကဝါချင်းတွေမဖြစ်စေဖို့သာမျှော်လင့်နေခဲ့ကြတာဖြစ်ပါတယ်။နိုင်ဘက်ကတော့ဖန်ကိုကျမကိုကိုချစ်တယ်လို့ပဲချစ်မြဲချစ်ဆဲဖြစ်ပြီးတော့ like ပေး comment ပေးကသူမနာမှာရှိနေတဲ့ကြောင့်အလုပ်တွေနဲ့တက်တည်ပြနေကြတာပဲဖြစ်ပါရင် fan back ကတော့ nine နဲ့ပတ်သက်ပြီးတော့ touch ပိတ်ထားတယ်လို့တီချလေးရှိကိုဆုံးဖြတ်သွားမှာဖြစ်တာကြောင့်မလို့တိတ်မကြခင်မှာတီချတဲ့အဖြေကိုသိရတော့မှာဖြစ်ပါရင်မိစေတို့အနေနဲ့ကရောလမ်းခွဲနေပြီးတော့သတင်းထွက်နေတဲ့ထိုင်းနိုင်ငံရဲ့ထိတ်တန့်ဆုံးတဲ့ drill ဖြစ်တဲ့ nine fan တို့ဆုံးတဲ့ပုံမှာထင်မြင်စက်လေးတွေကို comment မှာရှိသွားပေးခဲ့ပါအောင်နော်နောက်ထပ်လည်းနုပညာလောကတွေကသတင်းကြောင်းရများကိုတင်ဆက်ပေးသွားမှာဖြစ်တာကြောင့် channel လေးကို like and follow လုပ်ခဲ့ပေးလို့ရှာပါတယ်ရှင်အစုံနေအားပေးခဲ့ကြအတွက်အားလုံးကိုကျေးဇူးအထူးတင်ရှိပါတယ်